ဒီပေးထားတာပါဗျာ
ဆရာတော်ကြီးတို့အဲ့ဒီကြတော့အားလုံးပူဇော်ကြတော့ကြအောင်ဝါဆိုလာပြင်းနေပါပြိမာတကလည်းပြပါတယ်ဓမ္မမိတ်ဆွေအားလုံးလည်းနှိုးဆော်ပြီးတော့ဆရာတော်ကြီးအတွက်ဘာတွေမိမိတို့ပေးလှူခြင်းလဲပေးလှူခြင်းတဲ့ပစ္စည်းကိုမိမိတို့ကိုယ်တိုင်အဲ့ဒီနေ့မှာရှိမဲ့တန်ငါယောဂီပရိသတ်ဘောဆရာတော်ကြီးရဲ့ကျမ်းမာရေးသက်တော်ရာကျော်ရှိကြစောက်ရှောက်နိုင်အောင်ကုသိုလ်ပါဝင်လို့ရတဲ့ကြောင့်လည်းမိမိတို့ရဲ့မိတ်ဆွေတွေနဲ့တိုက်တွန်းပြောကြားပြီးတော့ဆရာတော်ကြီးကိုကျေးဇူးတော်ပြန်လို့လည်းရပါလေတရားဘာဝနာတွေကိုယ်တိုင်အားထုတ်ပြီးတော့လိုင်းမဟာစီရဲ့တရားရှိမှတ်တဲ့လုပ်ငန်းဝင်ယောဂီစောက်ရှောက်သင်ကြားတဲ့လုပ်ငန်းဝင်တွေမှာလည်းပူးပေါင်းပါဝင်ပြီးတော့ကုသိုလ်ပါဝင်လို့ရတယ်လို့သိပေးလို့ဆိုပါတယ်နော်你高眼了，你高眼了，平啊，好嘛，当当。
ုတ်တယ်ငါသားရဲ့တေချာပြုစုတာဟုတ်လားဟုတ်ခမုံသားရဲ့ဟုတ်ခမုံသားရဲ့ခမုံချစ်တယ်ဗောချစ်တာဗောနော်အလွန်ချစ်နော်ဟောအလွန်တော့ချစ你上班我跟他阿东呀不行嘛，对不行。行了行了。啊。你们还不趁早记录吗？